၂၀၂၀ရေကောက်ပွဲကံွက်လအမှုစင်းကိုပြောင်းစုရေကောက်ပွဲကော်မရှင် UEC ကဒီကနေ့ဇန်နဝါရီလ20ရက်နေ့မှာပထမဆုံးအနေနဲ့စတင်ကျင်းပလိုက်ပါပြီ။ဖေဖော်ဝါရီလ1ရက်နေ့မှာစတင်ဂျာနာမဲ့အမှုပေါင်း22ခုကိုကဏဦးအနေနဲ့ဒီကနေ့စတင်ကျင်းညာလိုက်တာဖြစ်ပြီးနောက်ဆက်တွဲအမှုတွေကိုလည်းနေ့စဉ်ကျင်းညာသွားဖို့ရှိနေပါတယ်။ဒီကနေ့စတင်ကျင်းညာလိုက်တဲ့22ခုလုံးဟာအန္တရာယ်အန္တရီကိုယ်စားလှယ်15ဦးကိုကံွက်ွက်ထားတဲ့အမှုတွေဖြစ်ပါတယ်။ပြိုင်ဘက်ပြိုင်ကန်ပြိုးကိုယ်စားလှယ်လောင်းအတိဒိက15ခုကိုကံွက်ွက်ထားတာဖြစ်ပြီး ကျန်ခဏမှုကိုတော့မဲဆန္ဒရှင်တူးဦးစီကကန့်ကွက်ထားတာပါထူးခြားတဲ့အနေနဲ့ကတော့ပြည်ခိုင်ဖြိုးပါတီအနေနဲ့မဲရလက်3သိန်းခွဲနီးပါအတားရရခဲ့တဲ့ NLD ကိုစလဲလောင်းကိုပါကန့်ကွက်ထားတာတွေ့ရပါတယ် NLD ရဲ့ဗိုလ်လုံးမှုဆောင်တူးဦးဖြစ်တဲ့ဦးအောင်ကြည်ညွန့်ကတော့ကန့်ကွက်ခံရတဲ့အမှုတွေပေါ့ထူးဆွေမှုမရှိကြောင်းနဲ့နိုင်နိုင်နေနေပြန်လဲခြေပနိုင်မယ်လို့ယုံကြည်ကြောင်းမြန်မာน้องကိုပြောပါဗျာဩပါတီအနေနဲ့ကတော့ရှင်းရှင်းလေးပါဘောင်းဆိုတော့ NLD ပါတီရဲ့အခြေခံမူကိုကမူလရတဲ့ကူက ဝမတရာ <ion> um <pp> an <ani> းတဲ့အဖြစ်ပေါ်တရားမေပြုကြည့်ခြင်းအဖြစ်ဆုံးတော့ကောင်းဟိုလှည့်ပြားတဲ့หนี้အဖြစ်ဆုံးတော့ကောင်းမဲဆွေစီယူရည်နဲ့ရွေးကောက်ပွေးကိုဆောင်ရွက်ခြင်းမပြုရဘူးဆိုတာ NL ရဲ့အခြေခံမူတိုင်းမဲတို့ကသွားနေကြတာလေဒါကြောင့်မလို့အဲ့ဒီအပေါ်မှာတော့တို့က NL ကယုံုံရဲရဲရှိတဲ့အနေရရှိဖို့ရအတွက်မလျော်သောနည်းလမ်းတွေကိုတုံးဖို့ဆိုတော့ NL မှာငကူတဲ့ကူကမရှိဘူးဒါကြောင့်မလို့အဲ့ဒီအတွက်တော့အထူးမစိုးရိမ်ဘူးဒါလိုပေါ်ပေါက်လာတဲ့အခြေအနေအပေါ်မှာမူတီးပြီးတော့တို့က9900ပြန်လဲပြီးတော့ခြေပတ် ตัวနိုင်မယ်လို့သူက energy နင်းတော့ဒီလိုယုံကြည်ရယ်လीအဲအတူတူတော့ပြောကြရမှာရှိပါဘူးအတော်တော်များများအများစုကတော့ရှင်ရင်းပြင်ဟိုပြီးခဲ့တဲ့ยุคောက်ွယ်ยัดละရဲဒါแม้ဆန္ดาရှင်နေเนี่ยปี่ดูတွေရဲ့อเนคถาဟိုตะจั่วหมู่อเนคถาကိုជីเมินဆိုရင်แม้ไปได้อยากနှุงเนี่ยများတယ်လို့ปี่ดูတွေโกไดโกกว่าတက်ကူတွတ်တော့အထီးထီရောရောက်တက်တက်จั่วจั่วเนี่ยမပြီးခဲ့တယ်ဆိုတာဟိုဟာဟိုပေါ်လွန်ပြီးသားဖြစ်တယ်လीဒါก็တော့ကဘာလည်းတည်တယ်မြန်မာလည်းတည်တာပေါ့เนาะအဲ့တော့အဲ့ဒီအခြေအနေမျိုးเนี่ยไล่လျှောညီထွေဖြစ်တဲ့ ရက်လက်ဖြစ်တယ်လို့သူကညွှန်ပြထားတယ်။ဒါကြောင့်အထူးဆိုးရင်စိမရှိပါဘူး။ကံကွက်လော်တင်သွင်းထားတဲ့ပြ िख ိုင်ပြိုးကိုယ်စလဲလောင်းနေအိမ်ကတော့တရားမဲ့ပြုကျင့်မှုကြောင့်ရတဲ့မဲတွေမပါခဲ့ရင်သို့တော့တာခိုင်လုံမဲ့အများဆုံးရတဲ့သူတွေဖြစ်တယ်လို့အကြောင်းပြပြီးကံကွက်လော်တွေမှထက်သွင်းဖို့ပြဌာထားပါတယ်။ပြ िख ိုင်ပြိုးအနေနဲ့ကံကွက်လော်အမှုပေါင်း200နီးပါးကိုကံကွက်ထားပြီးတတ်နိုင်သမျှအထောက်အထားခိုင်ခိုင်လုံလုံနဲ့တင်ပြထားတယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာน้องကိုဒီဇင်ဘာလ28ရက်နေ့ကပြောဆိုထားမှုပါပဲ။ အနိုင်ရှုံးဆိုတာလေဒါကျမတို့ရှေ့နေတွေရဲ့ဇာခါပါပဲနော်အနိုင်ရှုံးဆိုတာတရားရုံးပေါ်မှာနော်တရားခွင်ပေါ်မှာတရားစိုးခုံရုံးပေါ်မှာကျမတို့တင်ပြနိုင်တဲ့ evidence ခိုင်မာမှုပေါ်မှာမှီတည်တယ်ပေါ့နော်ကျမတို့ကတော့အတက်နိုင်ဆုံး evidence တွေကိုကန့်ကွက်လာတင်တဲ့အမှုတိုင်းကိုတချို့တွေလည်းရောက်လာတယ်တိုင်းတဲ့ပြည်내ကအဲပေါ့နော်ကန့်ကွက်လာတင်မှုကိစ္စတွေမှာဒါဌာနချုပ်ရဲ့ဥပဒေဌာနကနေပြီးတော့စစ်ဆေးရတာရှိတယ်ပေါ့နော်ကန့်ကွက်လာတင်သည်မတင်သည်အဲ့ဒီခါမှ ရှင်းရှင်းဖြစ်ခဲ့တာမှန်ပါမိမဲ့เนาะတက်တွေထွက်ဆိုပြိမဲ့လူတွေအထောက်ထားဗောနော်တခုခုအထောက်ထား evidence ကမပါရင် blanket clause ကဒါခုံရုံးပေါ်မှာဒါဟိုတက်တွေပြရင်ဒါ burden of proof ခေါ်တာဗောနော် burden of proof မှာအား내လို့ရှိရင်ကျမတို့က show မှာဗောနော်ဒီလိုပါပဲကျမတို့ဒီအခုခုံရုံးမှာတင်ထားတဲ့အမှု100ကျော် sorry အမှု200နီးပါးလို့ပြောပြင်မဲ့လဲအဲကျမတို့ဘယ်လောက်ထိခိုင်มาနိုင်မလဲဆိုတော့ဒီပေါ့တက်တွေပြရင်တာဝန်ခြေပွန်မဲ့ဘက်ကတော့ အမှုနိုင်ဖို့ရှိတာပေါ့နော်ဟုတ်ကဲ့ဖေဖော်ဝါရီလတရနေ့မှာစတင်ကြာနာမဲ့အမှုတွေကတော့ပြည်သူ့တော်နေရာအတွက်အနိုင်ရထားတဲ့ဘေကိုးတိုင်နတ်တလင်းမိုးညိုပြည်ဝဝအုပ်တွင်ကြောက်ကြီးနဲ့မန္တလေးတိုင်ပသိဉ္ဇင်းမြို့နယ်ကအနိုင်ရထားတဲ့အနရီကိုစလဲတွေကိုပြိုင်ပတ်ပြိခိုင်ဖြိုးကိုစလဲလောင်းတွေနဲ့မဲဆန္ဒရှင်၃ဦးကကန့်ကွက်ထားတဲ့အမှုတွေဖြစ်ပါတယ်ထို့အတူပဲမြို့သားလွတ်တော်နေရာအတွက်အနိုင်ရထားတဲ့ မန္တလေးတိုင်းအမတ်930စနစ်နဲ့ပဲခူးတိုင်းအမတ်7စနစ်မဲဆန္ဒနယ်ကအနိုင်ရအနယ်ရကိုယ်စားလှယ်တွေကိုပြိုင်ဘက်ပြိုင်ခိုင်ဖြိုးကိုယ်စားလှယ်လောင်းတွေနဲ့မဲဆန္ဒရှင်၄ဦးကကန့်ကွက်ထားတဲ့အမှုတွေကိုလည်းဖေဖော်ဝါရီလ၁ရက်နေ့မှာပဲစာနာမှာဖြစ်ပါတယ်။ဒါအပြင်တိုင်းဒေသကြီးလော့တရီအတွက်အနိုင်ရထားတဲ့ပဲခူးတိုင်းသဲကုန်းမြို့နယ်အမတ်နှစ်၊ရွှေတောင်မြို့နယ်အမတ်နှစ်နဲ့ပြည်မြို့နယ်အမတ်နှစ်တို့ကအနိုင်ရထားတဲ့အနယ်ရကိုယ်စားလှယ်တွေကိုပြိုင်ဘက်ပြိုင်ခိုင်ဖြိုးကိုယ်စားလှယ်လောင်းတွေနဲ့မဲဆန္ဒရှင်2ဦးကကန့်ကွက်ထားတဲ့အမှုတွေကိုလည်း ဖေဖော်ဝါရီလတရနေ့မှာပဲရွေးကောက်ပွဲခုံအဖွဲ့နှဖက်ခွဲပြီးကြားနာဖို့ရှိနေပါတယ်။မက်ဆနာနဲ့1100ကြောဂျင်ပါခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့အမေရိကနေရီက920နဲ့ပြည်ခိုင်ဖြိုးက30တနောအနိုင်ရခဲ့ပြီးနောက်ဘေဂျင်းကွယ်လွန်မှုနဲ့မဲမတမမှုတွေရှိတဲ့ဆိုပြီးပြည်ခိုင်ဖြိုးပါတီနဲ့တက်မတော်တို့ကတောက်လျှောက်ထုတ်ပြန်ပြောဆိုနေတာဖြစ်ပါတယ်ခင်ဗျာ။